ုရားသခင်ရဲ့ကျေးဇူးတော်နဲ့ညီတဲ့ချင်းသင်တို့မိသားစုပေါ်မှာတက်ရောက်ပါစေလို့ဥစွာပထမနှုတ်ခွန်းဆက်ချင်ပါတယ်ဒီနေ့နှုတ်ကပတ်တော်ဝင်ငှားဖို့ရန်အတွက်အချိန်ကြာရောက်ပြီဖြစ်တဲ့အတွက်ရှင်ကျင်စရာကျမ်းပိုက်လေးတစ်ခုရွေးထားတယ်အဲ့ဒီကျမ်းပိုက်လေးကရှင်မသက်ခရစ်ဝင်အခန်းကြီး9အငယ်1မှာရှိတယ်သင်တို့ဒီစစ်ကြောဆုံးဖြတ်ခြင်းနှင့်ကင်းလွတ်မြေအကြောင်းသူတစ်ပါးဤအမှုကိုစစ်ကြောဆုံးဖြတ်ခြင်းကိုမပြုကြနဲ့သူတစ်ပါးကိုမစီရင်နဲ့စစ်ကြောဆုံးဖြတ်ခြင်းကိုမပြုကြပါနဲ့လို့ကျမ်းစာကနေဒီကနေ့တုံတင်ထားသူခရစ်တော်ကိုယ်တိုင်ကလည်းဒီကျမ်းစာကားကိုမိန့်တော်မူထားတာကိုတွေ့ရတယ်။ဒါကြောင့်ကျွန်တော်တို့ကသူတစ်ပါးကိုကိုအပြစ်မြင်ဖို့အယံလွယ်ကြတယ်။အပြစ်မြင်ဖို့အယံလွယ်တယ်။ဒါကြောင့်ကျွန်တော်တို့ဓမ္မဆရာတွေဆိုလို့ရှိရင်အသင်းတော်တစ်ခုခုကဖိတ်တယ်ဆိုလို့ရှိရင်တရားဟောပြောတဲ့အခါမှာကျွန်တော်တို့စကားပြောခြင်းကိုတော်တော်လေးကိုတတိထားပြီးတော့ပြောဖို့လိုအပ်လာတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်ကောင်းသောစကားဆယ်ခွန်းပြောတာထက်ဆိုးသောစကားတစ်ခွန်းပြောတာကိုလူတွေကလွယ်လွယ်လေးနဲ့မှတ်မိနိုင်ကြတယ်။ကောင်းသောစကားကိုလူတွေကလွယ်လွယ်နဲ့မှတ်မိဖို့တော်တော်ခက်ကြတယ်။အဲဒါကြောင့်လူရဲ့သဘောတဘာဝကိုကအပြစ်သေးကိုကြားရောက်ပြီးကြတဲ့နောက်ပိုင်းဆိုးသောစကားလုံးကိုမှတ်ယူဖို့လွယ်တယ်။ဒီနေ့ကလေးတွေကိုစကားတင်ပေးတဲ့အခါမှာကောင်းတဲ့ဇကလုံးကိုအရင်တင်တာထက်ဆဲတဲ့ဇကလုံးကိုအရင်တင်ကလေးတွေကမြန်မြန်လေးတက်တာကိုတွေ့ရတယ်။ဒါကြောင့်ကျွန်တော်တို့ရဲ့အတွင်းသဘောမှာကစိုးခြင်းကရှိပြီးသားဒီတိုင်းပဲကျွန်တော်တို့သူတစ်ပါးကိုစီရင်တဲ့အခါသူတစ်ပါးကိုအပြစ်တင်တာကဲ့ရဲ့တာဆိုကျွန်တော်တို့ရဲ့တင်ပေးစရာမလိုပဲမွေးရပါ professional scale လို့ပြောရမှာပေါ့နော်အဲ့ဒီလိုမျိုးမကောင်းတဲ့ဇကလုံးတွေသူတစ်ပါးကိုကဲ့ရဲ့တယ်အပြစ်တင်တဲ့ဇကလုံးတွေသူတစ်ပါးကိုစစ်ကြောစီရင်တဲ့ဇကလုံးတွေပြောဖို့ရန်အတွက်အယံကိုလွယ်ကူတဲ့စိတ်တဘောကျွန်တော်တို့ထဲမှာအလိုလိုပါပြီးသားဖြစ်တယ်။ဒါကြောင့်ယေရှုခရစ်တော်ကလူတွေကိုပြောလိုက်တယ်။သူတစ်ပါးကိုမစစ်ကြောပါနဲ့မစီရင်ပါနဲ့လို့ပြောလိုက်တယ်။ဒီကျမ်းပိုက်လေးမှာသင်တို့ဒီစင်ကြောဆုံးဖြတ်ခြင်းနဲ့ကင်းလွတ်မြေကြောင်းသူတစ်ပါးဤအမှုကိုစစ်ကြောဆုံးဖြတ်ခြင်းကိုမပြုကြနဲ့လို့ပြောတဲ့အခါမှာယုံကြည်သူတွေအနေနဲ့စစ်ကြောတော့သူမဖြစ်ပါစေနဲ့စစ်ကြောစီရင်တော့သူမဖြစ်ပါစေနဲ့သင်ဟာသူတစ်ပါးကိုစစ်ကြောစီရင်ပြီဆိုရင်တနည်းသင်ဟာလည်းစစ်ကြောစီရင်ခြင်းကနေမလွတ်မြောက်နိုင်ဘူးခရိယန်တတ်တာတွေမှာတချို့သောသူတွေလဲကြကြတယ်တချို့သောသူတွေဒုက္ခရောက်ကြတယ်တချို့သောသူတွေငွေကြေးပိုင်းကကြာရှုံးတယ်ကြာရှုံးတဲ့သူတွေကြီးတဲ့အခါမှာဟာ तू ကဒီလိုဖြစ်တယ်လို့သွားပြီးတော့စစ်ကြောစီရင်တာတိတ်ပြီးတော့မလွတ်ဖို့လိုအပ်တယ်ဘာဖြစ်လို့လဲဆိုလို့ရှင်သူတို့လိုပဲကျွန်တော်တို့လည်းတနည်းနေမှာမှားနိုင်တယ်ဒါကြောင့်သူတို့မှားခြင်းကိုကြည့်ပြီးတော့ကိုတော့ကျွန်တော်တို့ကလည်းသူတို့မှားခြင်းကိုကြည့်ပြီးကျွန်တော်တို့အသက်တာမှာထိုကဲ့သို့မဖြစ်အောင်ထိမ့်ပေးပါသူကဲ့သို့ကျွန်တော်ကလူသားတစ်ယောက်ဖြစ်တယ်သူကဲ့သို့နေရာမှာလည်းကျွန်တော်ကမှားနိုင်တယ်ဒါကြောင့်ကျွန်တော်တို့ကိုထိုကဲ့သို့မဖြစ်အောင်ကျွန်တော်တို့ကိုထိမ့်ပေးပါလို့ကိုကိုကိုပြန်ပြီးတတိပေးပြီးတော့ဆူတောင်းဖို့လိုတယ်ကျမ်းစာထဲမှာကြည့်မယ်ဆိုလို့ရှင်ကျွန်တော်တို့တမန်ကျမ်းစာထဲမှာကြည့်မယ်ဆိုလို့ရှင်မှားတဲ့အခြေအနေတွေလေးအများကြီးရှိတယ်ကျမ်းစာထဲမှာဒါဝိဒ်ကောင်းကြောင်းလည်းထည့်ထားတယ်မကောင်းကြောင်းကိုလည်းထည့်ထားတယ်ဒါဝိဒ်ကောင်းကြောင်းတွေကအများဆုံးထည့်ထားတယ်မကောင်းတာလေးကိုနည်းနည်းပဲထည့်ထားတယ်ဒါပေမဲ့လူတွေကအဲ့ဒီမကောင်းတာလေးကိုချက်ချင်းမှတ်မိတတ်တယ်ယောဘကောင်းကြီးမင်္ဂလာဘလောက်ခံစားလဲဆိုတာသူတို့စိတ်ဝင်စားဘူးယောဘဘလို့ဒုက္ခရောက်ခဲ့လဲဆိုတာလူတွေကစိတ်ဝင်စားခဲ့တယ်ရှောလူဘုရားသခင်တဲ့ဘလောက်လှုပ်ခဲ့လဲဆိုတာကိုသိပြီးတော့စိတ်ဝင်စားဘူးရှောလူဘလို့ကြာရှုံးသွားလဲဆိုတဲ့အကြောင်းတွေပဲဟောပြောနေကြတယ်နော်အာဗြဟံဘလို့ဘုရားသခင်ရဲ့ခြေလှမ်းလှမ်းနေဆိုတာထက်အာဗြဟံဘလို့မျိုးအမားတွေလှုပ်ခဲ့တယ်လဲဆိုတာကိုပို့ပြီးတော့သူတို့ကမှတ်မိလွယ်တက်ကြတာကိုတွေ့ရတယ်။ဒါကြောင့်မိတ်ဆွေစစ်ကြောဆုံးရဖြတ်ခြင်းကိုသင်မလုပ်ပါနဲ့။စစ်ကြောဆုံးဖြတ်တဲ့အလုပ်ကဘုရားသခင်ရဲ့အလုပ်ဖြစ်ပါတယ်။သင်ဟာသူတစ်ပါးကိုစစ်ကြောစီရင်တနေ့သင်ကိုယ်တိုင်လည်းအစီရင်ခံရမှာပဲ။ဒါကြောင့်ဘသူမှမလွတ်နိုင်ဘူး။နောက်တစ်ခုစစ်ကြောခြင်းနဲ့ပတ်သက်ပြီးနောက်တတိပေးထားတယ်။သူကိုယ်တိုင်မိမိမျက်စိ၌ရှိတဲ့ဒဏ်ခြင်းကိုဆိုတဲ့မိမိရဲ့အားနည်းချက်ကိုပြန်ကြည့်ပြီးအရင်ပြုတ်ပြန်တတ်ဖို့လိုအပ်တယ်။ယေရှုခရစ်တော်ကပြောတယ်မိမိမျက်စိ၌ဒဏ်ခြင်းကိုအရင်မထုတ်ဘဲနဲ့ကိုယ့်ညီအကိုရဲ့ဒဏ်ခြင်းကိုဘာလို့ထုတ်ချင်တာလဲ။ကျွန်တော်တို့ကကိုယ့်ရဲ့အားနည်းချက်ကိုကြတော့မပြုတ်ပြင်ခြင်းဘူး။သူတို့ဘာရဲ့အားနည်းချက်ကိုကြတော့ပြုတ်ပြင်ပေးခြင်းနဲ့စေတနာကောင်းသူလူနဲ့ပြုတ်ပြင်ပေးခြင်း။မိတ်ဆွေကိုမကျင့်တဲ့တရားကိုသူများကိုမဟောပါနဲ့ကိုမလိုက်ရှောင်တဲ့နိုင်တဲ့တရားကိုသူများကိုမပြောပါနဲ့ခရိယန်တော်တော်များများကိုမလိုက်ဖဲနဲ့သူများကိုပြောကြတယ်နှိမ်ချခြင်းကိုယ်ကိုယ်တိုင်မနှိမ်ချဘဲနဲ့နှိမ်ချခြင်းအကြောင်းကို
ဟောတတ်ကြတယ်ကိုကိုတိုင်းမပေးဘဲနဲ့သူများကိုပေးကမ်းခြင်းအကြောင်းကိုဟောတတ်ကြတယ်ကိုကိုတိုင်းဆုကောင်းမွန်စွာဆုမတောင်းဘဲနဲ့သူတစ်ပါးကိုဆုတောင်းပါလို့ခဏခဏပြောဆိုကြတာကိုတွေ့ရတယ်ဒီကနေ့ကျွန်တော်ပြောခြင်းနဲ့ခုမျက်စိတဲကတန်ခြင်းကိုအရင်ထုတ်လိုက်ပါပြီးမှသူတစ်ပါးရဲ့တန်ခြင်းကိုထုတ်ဖို့ကြိုးစားပါမိတ်ဆွေဒီနေ့တင့်အတ္တမှာအရင်ယူကြည့်ပါတယ်သူတစ်ပါးကိုမစီရင်ပါနဲ့နောက်နံပါတ်3ချက်မှာထပ်ပြောထားတယ်ဖြူစင်တဲ့တင့်ရဲ့ဖြူစင်တဲ့စိတ်နေသဘောထားတွေကိုခွေးလိုစိတ်သဘောရှိတဲ့သူတွေရှေ့မှာတွားမထားပါနဲ့ခွေးတွေကဘလို့စိတ်သဘောရှိလဲအကျမ်းစာမှာရေးထားတယ်အံဘက်ကိုမိမိအံဘက်ကိုမိမိပြန်စားတတ်တဲ့အလေးထားရှိတယ်ဒါခွေးတွေရဲ့စိတ်သဘောကျင့်နေတဲ့အထက်ကမြင်နိုင်တဲ့အရာဖြစ်တယ်ပြောပြီးသားစကားလုံးတွေကိုပြန်မျိုးတတ်တယ်ပြောပြီးသားအရာတွေလှုပ်ပြီးသားအကျင့်တွေကိုလည်းပြန်ပြီးတော့မကောင်းပေမဲ့လည်းထက်ခါတလဲလဲလှုပ်နေတဲ့ခါမှာတင့်ရဲ့ဖြူစင်တဲ့အတ္တကိုသူတို့နဲ့တွားမပေးပါနဲ့သူတို့နဲ့အတူတွားပြီးတော့မယောနှောပါနဲ့ယောနှောရင်တင့်လဲထိုကဲ့သို့အတ္တမျိုးဖြစ်လိမ့်မယ်ခရိယန်ဒီအာကျွန်တော်မလုပ်တော့ပါဘူးဒီတစ်ခါကျွန်တော်နောင်တရပါပြီဆိုပြီးတော့ခဏခဏပြောပြီးတော့ခဏခဏပြန်ပြီးတော့အဲ့ဒီနေရာမှာပဲပြန်လုပ်နေကြတယ်လဲကျနေရတဲ့အဓိကအကြောင်းရင်းကတော့သူတို့ဟာထိုအရာကိုမစွန့်လွတ်ခြင်းနဲ့အတွက်ကြောင့်ဖြစ်တယ်ဘလို့ပဲစုံမစကားပြောဘလို့ပဲတွင်တင်စကားပြောပြောတင်းရဲ့စကားလုံးတွေကထိရောက်မှာမဟုတ်ဘူးဆိုတာကိုတွေ့ရတယ်အကျင့်မပြောင်းလဲဘူးနောက်ဝက်နဲ့တူတဲ့သူတွေရှိမှမိမိရဲ့တန်ရှင်းခြင်းကိုသွားမချပါနဲ့ယတနာနဲ့တူတဲ့မိမိရဲ့တန်ရှင်းခြင်းကိုဝက်တွေရှိမှသွားမချပါနဲ့မချပါနဲ့သူတို့ကတန်ဖိုးထားမှာမဟုတ်ကြော်နင်းသွားလိမ့်ဝက်တွေကိုဘလောက်ပဲတန်ရှင်းစွာထားထားသူတို့ဟာမတန်ရှင်းတဲ့နေရာမှာပဲပျော်မွေ့တဲ့သူတွေပါဒါကြောင့်မိတ်ဆွေဒီကနေ့သတိပေးခြင်းနဲ့သင်ဟာတန်ဖိုးရှိတဲ့သူဖြစ်တယ်သူတစ်ပါးကိုမစစ်ကြောပါနဲ့စစ်ကြောစီရင်တက်လို့အချက်ကွဲတဲ့လူအုပ်ကြီးကျန်းစာမှာရှိခဲ့ပူတယ်အမျိုးသမီးတယောက်ကမာယွန်းခဲ့တာရှိပါတယ်အဲ့ဒီမာယွန်းခဲ့တဲ့နေရာကနေလူအုပ်ကြီးကဆွဲခေါ်ပြီးတော့ယေရှုခရစ်တော်ခြေတော်မှာကိုခေါ်လာခဲ့တယ်ယေရှုရှေ့မှာမေးတယ်ဒီအမျိုးသမီးကိုခဲနဲ့ပြည့်ရမလားလို့မေးတော့ယေရှုခရစ်တော်ကပြစ်ပါလို့ပြောလိုက်တယ်ဒါပေမဲ့အပြစ်တခါမှမလုပ်ဘူးတဲ့သူကဒီအမျိုးသမီးကိုခဲနဲ့ပြစ်ပါလို့ပြောလိုက်တယ်မိတ်ဆွေဒီကနေ့ကျွန်တော်ပြောချင်တယ်သူတို့ဘလို့တုံ့ပြန်လဲခဲနဲ့ပြစ်လိုက်လားဆိုတော့နောက်ဆုံးအဖေကသူတို့တယောက်မှမပြစ်နိုင်ပဲနဲ့ခဲကိုချပြီးတော့ပြန်လှည့်သွားတာကိုတွေ့ရတာဒီနေ့စီရင်တဲ့တရားသူကြီးဖြစ်တဲ့ဘုရားသခင်ရှေ့မှာရောက်တဲ့အခါမှာဘသူမှအပြစ်မလွတ်ဘူးဆိုတာထင်ရှားတယ်ဒါကြောင့်သူတစ်ပါးကိုမစီရင်ပါနဲ့သူတို့ဒီအမျိုးသမီးကိုအပြစ်စီရင်ဖို့ကြိုးစားပေမဲ့သူဟာသူတို့ဟာဘုရားသခင်ရှေ့မှာအရှက်ကွဲသွားတာမိတ်ဆွေတင်ဟာလဲသူတစ်ပါးကိုစီရင်မယ်ဆိုရင်တနေ့ဘုရားသခင်ရှိမှတင့်အချက်ကွဲလိမ့်မယ်။ဒါကြောင့်မစီရင်ပါနဲ့။ကောင်းသောစကားကိုပြောခြင်းအပြင်အချင်းချင်းမေတ္တာစိတ်နဲ့တိုက်တွန်းနှိုးဆော်ခြင်းနဲ့ခြေလှမ်းလှမ်းကြပါ။ဒီမှာလေ့လာစရာအချက်လေး၃ခုရှိတယ်။ပထမချက်ကတော့စစ်ကြောစုံစမ်းခြင်းကိုကိုယ်တိုင်ပြုရင်တင်လဲတနေ့စီရင်ခြင်းကလွတ်မှာမဟုတ်ပါဘူး။နံပါတ်၂တစ်ချက်ကကို့မျက်စိထဲကတန်ခြင်းကိုအရင်ထုတ်လိုက်ပါ။ပြီးမှကို့ရဲ့ညီကိုရဲ့မျက်စိမှာရှိတဲ့တန်ခြင်းကိုပြန်ထုတ်လို့ရပါတယ်တတိယချက်ကတင့်ရဲ့ဖြူစင်တဲ့စိတ်နေစိတ်ထားတွေကောင်းမွန်တဲ့အရာတွေကိုခွေးလိုလူဝက်လိုလူတွေရှိမှမထားပါနဲ့ဘုရားသခင်ရှိမှထားပါလို့ပြောရင်းနဲ့စစ်ကြောခြင်းနဲ့ကင်းလွတ်တော်သူတွေဖြစ်ဖို့အတွက်အားပေးခြင်းပါတယ်ဘုရားရှင်ကောင်းကြီးပေးပါစေ။